တရားကိုမျက်နှာတရားကိုလေစားတရားကိုတံပိုးထားကြကုန်သောတရားချစ်ခင်သူတော်စင်အပေါင်းတို့တရားဓမ္မနာကြားတဲ့သူလို့ဒီလိုမြည်ပေးထားတဲ့တူတူတုတ်တုတ်တရားတော်လေးတစ်ပုဒ်ကိုကြီးညိုတရားထားပြီးတော့နာယူမှတ်သားကုသိုလ်ပွားကြရအောင်တရားဓမ္မနာကြားတာနဲ့ပတ်သက်ပြီးတော့မင်္ဂလာတုတ်မှာမြတ်စွာဘုရားဟောကြားထားတာရှိပါအဲ့ဒါကဘာလဲဆိုတော့ကာလီနဓမ္မတာဝနံဧတံမင်္ဂလာမုဒ္ဓမံကာလီနာသင်လျောတဲ့အခါမှာယံဓမ္မတာဝနံအကျင့်တရားဓမ္မကိုနာကြားခြင်းသည့်အဋ္ဌိရှိ၏ဣတံဤတရားဓမ္မကိုနာကြားခြင်းသည်ဩတ္တမံကောင်းမြတ်လာစွာသောမင်္ဂလံမင်္ဂလာဖြစ်ပါ၏တင့်လျော်တဲ့ခမ္မာတရားဓမ္မတွေကိုနာကြားခြင်းသည့်မင်္ဂလာဖြစ်တယ်လို့မြတ်စွာဘုရားဟောကြားတော်မူပါတယ်တရားဓမ္မနာကြားခြင်းသည့်မင်္ဂလာဖြစ်ပါတယ်ဒီနေရာမှာမင်္ဂလာဆိုတဲ့စကားဒီမင်္ဂလာဆိုတဲ့စကားကိုတရားချစ်ခင်သူတော်စင်များမကြားဘူးသူဆိုတာမရှိပါဘူးအဲ့တော့အဲ့ဒီမင်္ဂလာဆိုတာဟာဘာလဲဘယ်လိုမျိုးလဲဆိုတာကိုအနည်းငယ်မှတ်သားကြရအောင်မင်္ဂံပါပန်လူနာတိစိန္ဒတိတိမင်္ဂလံမင်္ဂံပါပန်မကောင်းမှုအကုသိုလ်တရားတွေကိုလူနာတိစိန္ဒတိပေတတ္တဤဖြတ်တော့တတ်ဤဣတိတတမထိုကြောင့်မင်္ဂလံမင်္ဂလာမြည်ပါပေ၏မင်္ဂလာဆိုတာမကောင်းမှုအကုသိုလ်တရားတွေကိုပေတတ္တဖြတ်တော့တတ်လို့မင်္ဂလာမြည်တယ်ဒါကိုဥစဉ်တို့တရားချစ်ခင်သူတို့ဇင်များနားလည်လွယ်အောင်အတိပ္ပယ်ကိုရှင်းရှင်းလင်းလင်းအဖြောက်အတိုင်းပြောရမယ်ဆိုရင်မကောင်းမှုအကုသိုလ်တရားတွေကိုကိုယ်နဲ့မပြုလုပ်တာနှုတ်နဲ့မပြောဆိုတာစိတ်နဲ့မကြံစည်တာကိုယ်နှုတ်စိတ်သုံးပါလုံးနဲ့မကောင်းမှုအကုသိုလ်တွေကိုမပြုလုပ်မပြောဆိုမကြံစည်တာဟာအဲ့ဒါမင်္ဂလာပါပဲကာလီနဓမ္မတာဝနံဣတံမင်္ဂလမုဒ္ဓမံတင်းလျောတဲ့အခါမှာတရားဓမ္မနာကြားခြင်းသည်မင်္ဂလာဖြစ်တယ်မင်္ဂံပါပန်လူနာတိစိန္ဒတိတိမင်္ဂလံမင်္ဂလာဆိုတာမကောင်းမှုအကုသိုလ်တရားတွေကိုပယ်တတ်တတ်ဖြတ်တော့တတ်လို့မင်္ဂလာလို့ခေါ်တယ်တရားဓမ္မတွေနာကြားတဲ့သူသည်တဲ့တရားဓမ္မတွေကိုအာယုံယူပြီးတော့တေးသေးချာချာနာကြားနေတဲ့အချိန်မှာမကောင်းမှုအကုသိုလ်တွေဆိုတာမဖြစ်ပါဘူးတဲ့အဲ့ဒီအချိန်မှာအဲ့ဒီလိုမကောင်းမှုအကုသိုလ်တွေမဖြစ်အောင်ဘသူကပယ်တတ်ထားတာလဲဘသူကဖြတ်တောက်ပြီးတော့ထားတာလဲဆိုရင်တရားဓမ္မနာကြားခြင်းကပယ်တတ်တာဖြတ်တောက်တာဖြစ်တယ်။ဒါကြောင့်တရားဓမ္မနာကြားခြင်းသည်မင်္ဂလာဖြစ်တယ်။ကောင်းပြီ။ဒါဆိုအဲ့ဒီမင်္ဂလာဆိုတဲ့တရားသည်ဘယ်လိုကောင်းကျိုးတရားတွေကိုဖြစ်စေနိုင်တယ်လဲဆိုရင်မင်္ဂလံတိအိဋ္ဌိကာရဏံဝုဒ္ဓိကာရဏံတပ္ပတံပတ္တိကာရဏံမင်္ဂလံတိမင်္ဂလာဆိုတာဟာအိဋ္ဌိကာရဏံဘုံတကူကြည်ချင်းရဲ့အကြောင်းတရားဟုတ်ဒီကာရဏံကြီးပွားတုတ်တက်ချင်းရဲ့အကြောင်းတရားတဗ္ဗတံပတ္တိကာရဏံလုံးဆုံးသောလောကီလောကုတ္တရာကောင်းကျိုးချမ်းသာတွေနဲ့ပြည့်စုံခြင်းရဲ့အကြောင်းတရား
Mingala Suda Bondagu Jijin Jugu Pisi De Jangdaya Mingala Suda Jibwa Dutachin Ajugu Pisi De Ajangdaya Mingala Suda De Loki Lokodara Kaunju Chandadwi Pizongjin Ajugu Pisi De Ajangdaya Kali na dhamma dhavana ida mingala mudhamma Tenle yode akhama diya dhamma na cha jindi mingala pshide Mingala pshido bhabshile Mingala di edikarana odikarana Tabha tabadikarana lu sutade adwa jao Mingala pshido bhundago jime Mingala Pshido Jibwa Dutame Mingala Pshido Loki Loko Dada Kaunju Chanda Dwine Pizome Dham Mingala Ye Kaunju Tiyah Dwibhabe Edo Tiyah Dhamma Na Jade Dulu Dilo Mi Pita De Tutu Tutu Tiyah Dhoi Dabhoma Uzzanlo diya chikin tulo zhimya adhika matatajaya maga bhale suro. Tenle yode akhama diya dhamma na jade dudire. Kaunju chanda dwine jisun jau nipan yau jau pshide. Mya baya hoja de mingala tautheka mingala diya dhabhagu. Diya dhamma na jade dhuha. Pain-pain nain-nain yayu nain-nain du pshide surago Mata bido thaja yamame pshipare Erilu mata thaja bido Alundho teya chikhen duro zhen bongdo di Loki loko dada kaunju chanda dwine pisong yongde mahobe Neibhanti pusong pi nainde teya dhamma na cha jen sude mingalago Tenlayode akha ma akha alayo zwa yayu nainja bido. Mya bhuda ye dhamma teya ne mimidu ye bhova mya go. Chamyi ta ya napa ao. Chusa ato pandi nainja tu mya pshidya bhasi gondadi.